အတနာတော်နှစ်2553ခုနှစ်ဘောဇာတက္ကိ1352ခုနှစ်ဘုဒ္ဓဟိမန္တဆောင်းဥဒုဆောင်းတွင်ကံတဘောင်းလာဇန်ကိုရ2010ခုနှစ်နန္နာပိုင်းဖေဖော်ဝါရီလ21ရက်တနင်္ဂနွေနေ့ညအတွင်းရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာတန်းကံမြင့်ကျောင်းတိုင်ဓမ္မယုံတော်မြတ်ကြီးအတွင်းဆင်းရဲခြင်းဖတ်တဲ့ဓမ္မတပင်ယနေ့ညတရားပွဲဓမ္မတမေမတ်တီအလူရှင်ဒီကဥတင်ထဒေါ်မေမြင့်စုတာကိုအောင်ဖြူထကိုဝေဖြူထမိသားစုတို့ကိုဝင်းထိမတ်စန္ဒာတာမြတ်ဖုံးခန့်တမီမြတ်ကြာပြူမိသားစုတို့ကမတ်တီလူတန်းတို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပျော်တရားကိုမြတ်လို့တရားကိုတန်ဖိုးထားလေးရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းစီရင်ကျင့်ပါပြုလုပ်တဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြတ်နိုင်ပါအလူပွဲကြီးနိုင်ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ္တတပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေဓမ္မပရပါဠိအထကထပကိဏကဝေမလာတဲ့အကုဏကဗတ္တိယထေရဝတ္ထုနာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားစကားသုတ္တတပိဋကခௌတကနိကေထေရကတာဥဒံပါဠိတော်တို့မှာပါတဲ့တရားစကားအင်္ဂုတ္တရနိကေဧကကနိဗ္ဗာန်ဣတတဝံမှာပါတဲ့တရားစကားတို့ကိုပေါင်းစပ်ပြီးတော့မြန်မာနာတို့နဲ့သင်တော်အောင်မြန်မာစကားတို့ဖြင့်ဟောကြားအပ်သောကိုဘဝကိုဖန်ဒီတာကိုဖန်ဒီပါတဲ့တရားတော်အပိုင်းခொနေရောက်သွားပြီတတ္တမအပိုင်းပေါ့ဒီတရားတော်မြတ်ကြီးကဘုရားရှင်ခொတော်မြတ်ကြီးဟောကြားခဲ့တဲ့တရားတော်ဖြစ်လေသောကြောင့်တရားတော်ကိုမဟောသိမိမနာသိမိမှတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်နေရသုံးလောကထွန်းထပ်ပြီဘုရားရှင်ခொတော်မြတ်ကြီးအားဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့ရှိဦးစွာလက်အုပ်ချီးမိုးရှိခိုးကြအောင်စုတန္တရာသက္ကဝိဒံတန္တံသုဒ္ဓမတ္တဩရတံတံစိနကံဘဝေအတံတံငံအပိတုမနတံတန္တရာသက္ကဝိဒံတံအမမရှိတတ်မေမိကကတိကောဒုက္ခရောက်ဖို့ကမောကမန်လက်လေယံတိဘဝဖန်ကတန္တရာဆက်ကြီးကိုဖြည့်စည်းပေတတ်ဘုရားယတနာတော်မြတ်ကြီးကို၎င်းတန်တုံတန်ယုတ်မှဉဉံပြမတန်ပင်တစ္ဆံစင်ကြဲတွတ်တွယ်ပိတကပရိယပရိပပတိဝိဒ္ဓအတိကုသောတရားယရနာတော်မြတ်ကြီးကို၎င်းအတန်ထိုတရားသခင်ဘုရားရှင်ဤဩရတံတရားယင်နှင့်သာစင်စစ်လည်းဖြစ်တော်မူထတော်ဩရတံတရားယင်နှင့်သာစင်စစ်လည်းဖြစ်တော်မူပါပြီထတော်ဘဝေဖြစ်ခြင်းပြင်းပြင်းမလွဲတန်ထွာတန္တရာထောင်တွင်နောင်ခြင်း၌အန္တန္တမေခင်မြင်လူချင်းတွေ့တန္တနာသဘောအာသာကျော်ကိုတန်ဆိုင်၎င်းစွာအတင်းဖြင့်အလျင်းပြက်စီဖြတ်တော့လေဖြတ်တော့တော်မူနိုင်ပါ၏ထတော်သူမနတန်တွင်ပန်းညစ်ကြည်အပြည့်ဝေးသဖြင့်အေးအေးမြမြကြည်ပြအွှင်လင်းကောင်းမြတ်သောစိတ်နှလုံးအစဉ်လေးရှိတော်မူပါ၏ထတော်တန်တန်ပြီးရှိပါအရိယာမြတ်တန်ခါနှင့်အရိယာတွင်လုံသမုဒိတန်ခါတော်မြတ်အပေါင်းကို၎င်းအဟံဒုရသူမြတ်လူနဲ့နဲ့တို့ကြည်နဲ့မြန်မြန်တရားပေါ်နဲ့ဘုရားတပည့်တော်သည်မယံဒုရသူမြတ်လူနဲ့နဲ့တို့ကြည်နဲ့မြန်မြန်တရားပေါ်တရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန္ဒီဝန္ဒာမပူဇေပူဇာမနမေနမမမင်္ဂလာစရဏလက်ဥဇနိုင်ကြည်စွာကုန်ရောပူဇော်မြတ်လူလက်အုပ်မိုး၍ရှိခိုးကရောကြပါကုန်ဤအရှင်ဖျားဣမီနာဗုဒ္ဓံပဏာမီနာဤသို့ဖျားရှင်အားရှိခိုးရအောင်ဖြစ်သောပဏာမအစေတနာကြောင့်မေမအောင်သေးခင်အောင်တွင်ညီ၍အောင်မြင်ရမျိုးတရားဟောမည်ဖျားတပိတော်အားနောအမကံမအောင်သေးခင်အောင်တွင်ညီ၍အောင်မြင်ရမျိုးတရားကုန်တရားနာကြမည်ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပန်းနတ္တံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတု
မြေကြီးလက်ခံမလွဲလပ်သောဆက်ဆက်မတွေ့အမှန်မင်းဖြစ်ပါစေတတိအစိလျာသုံးတော့ကထောက်ထားတတ်ပြီဘုရားရှင်ကိုတော်မြတ်ကြည်အားကုံတော်ပုံတော်ဒီအာယုံပြုလက်အုပ်ချီမွှေချခုလို့ပြီးအတိတ်ပတ္တနာတွေပြုပြီးတော့တရားတော်ကိုဟောကြားနာကြားတို့ဆိုတော့ကိုဘဝကိုဖန်ကိုဘဝကိုဖန်ပြီးတာပါတဲ့ဗန္တရားတဲ့ကိုဘဝကိုဖန်ပြီးတာပါတဲ့ကမန္တကတ္တတမန္တိဋ္ဌဉာဏ်ကစလဲပဲကိုဘဝကိုဖန်ပြီးပါတယ်ကိုသဘောပေါက်ပါတယ်ယုံနာဓမ္မသင်္ခါရတွေကိုဒုက္ခသစ္စာလို့မြင်တဲ့အရိယာမဉ္ဇဉ်ရောက်တဲ့အထိဖူဉ္ဇဉ်ရောက်တဲ့အထိတည်းကိုဘဝကိုဖန်ပြီးတာကိုနားလည်ပါတယ်ဗုဒ္ဓဘာသာဝင်သူတော်စင်ကြီးဟာကိုဘဝကိုဖန်ပြီးတယ်ဆိုတဲ့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အဆုံးအမရထားတယ်မန္တရံပိတရံဟန္တဝရာဇံတော်ဒွိစခတိယေရထံတန်ဥဇတံဟန္တဝအာနိဂောဟောတိဗရမနောတဏှာဒီဟုသောအမိကိုတတ်လိုက်တဲ့အတွက်ကြောင့်ယဟန္တာဖြစ်ပြီးမာနာဒီဟုသောအဖေကိုတတ်လိုက်တဲ့အတွက်ကြောင့်ယဟန္တာဖြစ်ပြီးတတလဒိဋ္ဌိဥစိတံဒိဋ္ဌိလို့ခေါ်တဲ့မင်းအပကိုတတ်လိုက်တဲ့အတွက်ကြောင့်ကိုသောတာပန်ဖြစ်ပြီးနန္ဒီရာဂလို့ခေါ်တဲ့ဆုံရဆုံရကြုံရအာယုန်ဒီမှာနှစ်သက်တတ်တဲ့နန္ဒီရာဂအခွန်ကောက်သမားကိုတတ်လိုက်တဲ့အတွက်ကြောင့်လည်းပဲယဟန္တာဖြစ်ပြီး၎င်းငကဗတ္တိယအရှင်မြတ်ယဟန္တာဖြစ်သွားအဲ့ဒီအရှင်မြတ်လဟန္တာဖြစ်သွားတာလည်းပဲဘဝတန္တရာတစ်ချောင်းလုံးဒါနသီလအစရှိတဲ့ပါရမီတွေဖြည့်ခဲ့လို့အဲ့ဒီပါရမီတွေဖြည့်ခဲ့ပြီးတော့မှဘုန်းတော်ကြီးမြတ်စွာဘုရားနဲ့တတ်တော်တရားတွေ့ဝိပဿနာကမ္မထံကိုတောင်းပြီးတော့ဝိပဿနာအလုပ်အားထုတ်လို့ဝိပဿနာဝတ္တတဝါပေါ့လေဝိပဿနာကမ္မထံနာကရွန်တော်ပေါ့ဝိပဿနာကမ္မထံအလုပ်ကိုအားထုတ်လို့ဓမ္မမဟုတ်ရင်လည်းဝိပဿနာဉာဏ်ကိုတိုးပွားစေတဲ့အတွက်ကြောင့်ပေါ့အရဟတံပါပုနိယဟန္တာဖြစ်သွားအဲ့လိုယဟန္တာဖြစ်တဲ့အထဲမှာမနေ့ကပြောခဲ့တယ်ပိဋိနဝဆအရှင်မြတ်ကြီးပိဋိနအရှင်မြတ်ကြီးလည်းပဲပိဋိနဝဆအရှင်မြတ်ကြီးလည်းပဲဘုရားရှင်ကိုယ်တော်မြတ်ကြီးလည်းတွေ့ပြီးတော့ဝိပဿနာဝဋ္ဌံတော်အရဟတံပါပုနိယဟန္တာဖြစ်သွားဟောထေရဂါထာမှာအရှင်မြတ်ကြီးပြောထားတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တွေ့ပုံတွေ့လीကသူများနဲ့မတူဘူးသူတွေ့ပုံတွေ့လीကအဲ့ဒီအရှင်မြတ်ကြီးပြောထားတဲ့တရားစကားလေးရှိတယ်ကောဂတံနဒုဒံဂတံနယိတံဒုမန္တိတံမမတံဝိပန္တိတုဓမ္မေတုယံတက်ထံတဒုပကာမဂမိဟောဒီအရှင်မြတ်ကြီးကဘုရားရှင်ကိုရောမြတ်ကြီး ਨੇ တွေ့တာဘုရားရှင်ကိုရောမြတ်ကြီး ਨੇ မတွေ့ခင်ကတည်းကတကိုးတွေရှိတာပြိဋိနဝိသအရှင်မြတ်ကြီးကဘုရားရှင်ကိုရောမြတ်ကြီး ਨੇ မတွေ့ခင်ကတည်းကတကိုးတွေရှိတာတကိုးတွေရှိတာဒီတကိုးတွေရှိတယ်ဆိုအဲ့ဒီတကိုးအကြောင်းတွေဘာတွေပြောရင်ငါ့ညာကုန်နံလေတကူအကြောင်းလေးပါလေပြောရမှာတော့ရင်ပြောတော့မှာနောက်ကြမှာ80 70ပါတော့မတို့ကြုံရင်ပြောတော့ဒီအရှင်မြတ်ကြီးအကြောင်းကစိတ်ဝင်စရာဇန်းစရာကောင်းတယ်စကြဝဠာမင်းဖြစ်စဉ်တုန်းကဖျက်ရှင်ကုရုမြတ်ကြီးမရှိဘူးလေလောကမှာအမြတ်ဆုံးဖြစ်နေတာကိုမှန်ပါပါတိတ္တထမင်းသားဘဝမှာကိုပဲဘုန်းတော်တွေကဗေဒင်တက်တဲ့ဟူရတွေကဖတ်ကြတာဒီရုပ်ဆင်းအင်္ဂါရှိတဲ့ပုဂ္ဂိုလ်ဟာဘုရားဖြစ်ရင်ဖြစ်မဖြစ်ရင်စကြဝဠာမင်းဖြစ်မယ်ဆိုတော့လောကမှာဘုရားဆိုတဲ့တရားပကနှွယ်ပြီးဘုရားကိုအာယုံပြုဘုရားချီးကျူးတဲ့ပုဂ္ဂိုလ်ကရှားတာစကြဝဠာမင်းဖြစ်လို့တဲ့ပုဂ္ဂိုလ်ပဲများတာလောကမှာအမြတ်ဆုံးအသာဆုံးဟောဒီပိဋိနဝဆအရှင်မြတ်ကြီးလည်းပဲစကြဝဠာမင်းဖြစ်ခဲ့စကြဝဠာမင်းဖြစ်တကဘာလုံးကိုစိုးစံအုပ်ချုပ်တဲ့အခွင့်ရတုံးမှာကဘာသူကဘာသားတွေကိုသူကတိုက်တွန်းတာငါးပါးသီလတွေစောင့်ကြဖို့ရှစ်ပါးသီလတွေလုံညာဖို့အဲငါးပါးသီလတွေစောင့်ကြဖို့သာသနာ့ဘကို
Tina le song ya ba, dana le piu ya ba, kudu kongmu di tai tun do, tu kudu kongmu tai tun do. Nabi yau yau dua ja le. Adi nabi yau dua le, nadi anung ma. Padu ajong piu piro miya, dilu si sing khanza, sanza ya ba li lu, piang piang chik li si. Adi ma le, asem ya ji ga tai tun do, asem ya ji along do. Sajya gure me ga tai tun do, sajya gure me pi bi nao, bawa nai ngu lai bi ba lo. Chini le kom na, sang shok le kom na, du du bo. ไล่ပြီးတော့ဆောင်းလျှောက်နေတော့ပါไล่ပြီးတော့ချစ်နေကြတော့တာပေါ့ဣဒတက်ကံဘိက္ခဝေမမ္မတံဝကန္နံဘိက္ခုနံဒေဝနံပိယမနာပါယတိတံပိလိဏဝေသောဒီဣဒတက်ဒီဣဒတက်ဟာလွန်ခဲ့တဲ့ကဘာတသိန်းကလေးကဘဒုမုဒ္ဒရာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်မှာဒီနေ့ချစ်တဲ့ယဟန်တန်ဃာဒီထဲမှာတပိတံဝကဒီထဲမှာဟောဒီပုဂ္ဂိုလ်အသာဆုံးလို့ဣဒတက်ပြီးနေတာ ထာနန္တရထာနဒုက္ခရာဒုက္ခပြီးနေတာအဲ့ဒီဘုန်းတော်ကြီးမြတ်စွာဘုရားဣဒတက်ပြီးနေတာကိုသဘောကျနှစ်သက်ပြီးတော့အရှင်မြတ်ကြီးကဒီအရှင်မြတ်ကြီးအကြောင်းပဲဆက်ပြောတာကောင်းဖဲရှင်ကိုတော်မြတ်ကြီးနဲ့တန်ဃာတော်တွေပင့်ဆုံးဆက်ကလူတန်းတပည့်တော်ဟောဒီ900ခွန်းလီလူတန်းနဲ့ကုသိုလ်ကောင်းမှုဒီပြုတ်ရတဲ့ကုသိုလ်ကောင်းမှုဟာအဉ္ဉံတမတ်တွေနှက်ပတ်တရားမြေတခြားဘာချမ်းသာဘာစည်းသိမ
ဖြစ်ရပါလို့ဤအဲ့ဒါပဲဆုတောင်းတာအဲ့ဒီကနေဘဝတန္တရာကျင်လည်လာလိုက်တာလူကြီးနဲ့ပြီလူကြီးနဲ့ပြီနဲ့ကျင်လည်လာလိုက်တာဟောဒီဂေါရမဗုဒ္ဓအရှင်မြတ်ကြီးပွင့်တော်မူတဲ့ဗန္ဓကဘာဒီခိဒီခါဒီကဘာကြီးမှာတန်ဝဋ္ထိပြီမှာဗျမနာမျိုးပုံနာမျိုးမှာလာဖြစ်တယ်တထီးလေးတထီးပါပဲပစ္စည်းဥစ္စာလေးချမ်းသာတယ်ဘီရင်သုံးပုံနေနဲ့တက်တယ်ဘီရင်သုံးပုံနေသင်အန်လေးကျဲပြီးတော့ဘီရင်သုံးပုံတက်တဲ့အခါမှာတပြိတပန်းဒီနဲ့ဘလောက်ထိညာစွန့်လုံးဆိုကောင်းကင်မှာသွားလို့ရတယ်ဘာလို့လို့ရကောင်းကင်မှာသွားလို့ရတယ်တကောမရှိဘူးလားရှိလားရှိပါတယ်ခင်ဗျာဒီလူတွေရောကောင်းကင်ရောသွားခြင်းလားသွားကြင်လေးမြန်စီပေါ့ကောင်းကင်သွားလို့ရတယ်အဲ့ဒီအကျင့်ကတော့ဒါဗုဒ္ဓဘာသာနဲ့ဆိုင်တဲ့အကျင့်မဟုတ်ပါဘူးဒါမဲ့လို့သူ့အကျင့်နဲ့သူကောင်းကင်ကိုဘာလို့လဲသွားလို့ရတယ်ကောင်းကင်ကိုသွားလို့ရအဲတကူအိဋ္ဌိပတ်တွေကလည်းပြည့်စုံတယ်ဖြန့်စင်းကျင်တာလည်းဖြန့်စင်းလို့ရတယ်အဲ့လိုစွမ်းတာအဲ့ဒီအရှင်ဒီအဲ့ဒီပိဋိန္ဒဝစ္စလို့ခေါ်တယ်ဝစ္စကအနွယ်ပိဋိန္ဒကနာမည်ပေါ့လေဒီအမျိုးကောင်းသားဟာအနေနဲ့အရရရှောက်သွားတကောအဋ္ဌိပတိနဲ့ရှောက်သွားပြီးတော့သူကိစ္စသူဆောင်ရွက်တဲ့အခါမှာကောင်းကင်ခရီးသွားတဲ့အခါမှာတနေ့သံဝတိပြီးမှဘုရားရှင်ကိုယ်တော်မြတ်ကြီးသတင်းသုံးဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်ထွန်းပေါ်လာလို့ဘုရားရှင်ကိုယ်တော်မြတ်ကြီးမပွင့်ထွန်းမင်းကလေးကဒီပုဂ္ဂိုလ်ကြီးကမွေးထားတာဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်ထွန်းပေါ်လာတော့ဘုရားအဖြစ်လေးရောက်တော်မူလာရောဘုရားရှင်ကိုယ်တော်မြတ်ကြီးတန်ဝဋ္ထိပြီးရောက်တော့အဲ့ဒါပြိဋိဏဝဆာကသွားတယ်ဒါဘဟုတုတအနေနဲ့လည်းပြောတာပါပဲတကယ်လည်းအဲ့ဒီအတိုင်းပါပဲဒီအရှင်မြတ်ကြီးကဝိဇ္ဇန္တရလို့ခေါ်တဲ့ဝိဇ္ဇတုအရှင်မြတ်မဖြစ်ခင်ကကောင်းကင်ခရီးကိုသွားနိုင်တယ်တကောအဋ္ဌိဘတ်တွေလည်းရှိတယ်ဖြန့်စင်းလို့လည်းရတယ်ဘုန်းတော်ကြီးမြတ်စွာဘုရားတန်ဝဋ္ထိကြွလာဘုရားရှင်ကိုယ်တော်မြတ်ကြီးကိုသူများသွားဖို့တို့ငါလည်းဖူးမယ်ဟေးလို့သွားမယ်ဆိုတဲ့နေ့ဘုရားရှင်ကိုယ်တော်မြတ်ကြီးအနာရောက်တာနဲ့တကောတွေအကုန်ပျောက်ကုန်ဘာလို့ပျောက်ကုန်တကောတွေပျောက်ပါတကောပျောက်ကုန်နေနော်ဘိရင်သုံးပုံကလည်းတစ်ဖက်ကန်းတက်တဲ့ဒီဘဟုသုတ္တတွေကလည်းရှိတော့သူ့အစွမ်းတွေအကုန်ပျောက်ကုန်တော့ကောင်းကင်ပြန်တက်လို့မရတော့ဘာတကူမှဖန်ဆင်းလို့လဲမရတော့မရတော့ဘူးခိုလာဘတက္ကယချွေယံပရိသတ်ပေါ်တာလက်နာဘပေါ်တာတွေကတော့ဒါကတော့မပျောက်ဘူးပေါ့သူ့တကူတွေဘာဖြစ်ကုန်လဲပျောက်ကုန်နေအဲအဲ့ဒီကြတော့မှအရှင်မြတ်ကြီးအရှင်မြတ်မဖြစ်သေးပါဘူးလေဒီပိဋိဏဝဆအမျိုးကောင်းသားကလောကမှာສຸລະກັນດາດີຈ້ວງຈင်ເນວິສະໂດດີຊິທີ່ມະຫາກັນດາດີຈ້ວງຈင်ເນວິສະໂດດີແລ້ວຊິທີ່ສຽງສິນເສດຕင်ແກ່ຍາດາຫາສຸລະກັນດາດີລູຂໍແດວິສະໂດວິສະໂດງເງດີຫາກ້ອງກິນໂກປຽນໄນແດຕະໂກດີຜັນຊິນໄນແດດາບິເມອဲ့ດີວິສະໂດອງເງດີຫາ
မဟာဝိဇ္ဇတုလို့ခေါ်တဲ့ဝိဇ္ဇတုအကြီးများတွေးလိုက်ကြုံလိုက်လို့ဝိဇ္ဇတုအကြီးများရောက်သွားရင်သူတကိုးတွေကိုယ်ရတယ်မှန်ပါဗျာသူတကိုးတွေပါဖြစ်လေကိုယ်တယ်ကိုယ်တယ်လေဝိဇ္ဇတုတွေပါဖြစ်ချင်တာအဲ့ဒါတော့တတ်တတ်သင်ပေးမှနဲ့တူတယ်သင်ချင်ညလားဒါပေမဲ့ဒီပြိတ္တတွေကအဲ့ဒါတွေတော့စိတ်မဝင်စားပါဘူးဒီမဲ့အသားလေးကောင်းခင်ပြန်သွားလို့ရတယ် ဘာဘင်းညတကူမှမဟုတ်ဘူးတာသနာနဲ့မဆိုင်အောင်ပြန်သွားလို့ရတယ်တင်းမလားတင်ပါဘူးဗျာမတင်ရင်လည်းလူနေပေါ့သူတို့မမေးပါဘူးအကောင့်ကိုကတင်ပေးမယ်ဆိုတာတော့မတင်ချင်ပါဘူးလို့ဖျားရှင်ကိုတော့မြန်ကြီးရဲ့အနည်းအဆက်ကိုချင်းကပ်ပါပြီသူတကူတွေကွယ်ကုန်ပြီအဲ့ဒီတကူကွယ်သွားတာကိုပဲသူကြည်နဲ့သွားတယ် ဘာလို့ကြည်နဲ့သွားတော့ဟောဒီပုဂ္ဂိုလ်ဟောဒီပုဂ္ဂိုလ်ဂေါတမဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ဒီငါတို့ဆူလံခန္ဓာတွေတဲ့တာတဲ့မဟာခန္ဓာတွေငါတို့ဆူလံဝိဇ္ဇတို့တွေတဲ့တာတဲ့မဟာဝိဇ္ဇတို့ဟောဒီပုဂ္ဂိုလ်စီမံတော့ခေမဟာဝိဇ္ဇတို့နီးတွေရှိရမယ်ငါဆူလံဝိဇ္ဇတို့အနေနဲ့ဆူလံခန္ဓာတွေအနေနဲ့ငါနေခဲ့တာကြာပြီဟောဒီလိုပုဂ္ဂိုလ်မျိုးလိုက်ရှာန
မြတ်ကြီးအနည်းအဆက်ကိုချင်းကပ်ပြီးအရှင်ဘုရားအရှင်ဘုရားမဟာဝိဇ္ဇရုံမူလာမိတာဘုရားရှင်ကိုတော်မြတ်ကြီးကစိတ်စိတ်ငြိမ်တော်မှာစိတ်စိတ်နေတော်မှာအရှင်ဘုရားအရှင်ဘုရားအဲ့ဒီမဟာဝိဇ္ဇရုံပညာတွေတပည့်ကျွန်ုပ်ကိုသင်ပေးမလားတပည့်တော်ကိုသင်ပေးမလားတပည့်တော်သင်ခြင်းပါလေဘုရားရှင်ကိုတော်မြတ်သင်ခြင်းယဟန်ပြုသင်ခြင်းသင်ခြင်းလားဒီလူတွေတကမာရီကမြမသိဉ္ဇင်မဟုတ်တော့နေသူတို့သင်လို့မရသိဉ္ဇင်ပါလေတော့ခေါင်းတစ်ခါကလက်တစ်ခါကနဲ့မသိဉ္ဇင်မဟုတ်လင်းမြန်စိတ်မကုံဘူးလက်မဝယ်စရာမလိုဘူးယဟန်ပြုဆိုပြုလိုက်တာဗောမဟာဝိဇ္ဇတို့အတက်ပညာတွေကိုတက်ချင်တဲ့အတွက်ယဟန်ပြုတာယဟန်ပြုပြီးဘုရားရှင်ကိုတော်မြတ်ကြီးအနည်းဆန့်ချင်းကပ်ပြီးသင်ဝိပဿနာဝုဒ္ဓံတော်အရဟတံပါပုဏ္ဏိကေဟိုကသင်ပေးလိုက်တာကဝိပဿနာဉာဏ်ရအောင်သင်ပေးလိုက်တဲ့အတွက်ကြောင့်ဝိပဿနာဉာဏ်ဤတိုးပြီးပါဖြစ်သွားယဟန္တာဖြစ်သွားပြီးယဟန္တာဟာမဟာဝိဇ္ဇတို့ပဲဝိဇ္ဇတို့တွေကိုသိပ်မပြတ်မှန်းနဲ့ဝိဇ္ဇတို့တွေကိုဟူပြောတည်ပြောမပြောနဲ့ယဟန္တာလည်းဝိဇ္ဇတို့ပဲဝိဇ္ဇန္တရဝိဇ္ဇအသိဉာဏ်ကြီးကိုဆောင်ထားလို့ဝိဇ္ဇတို့ခေါ်တာရှိတယ်လေဗဒဝိဇ္ဇမသူတို့ကတော့ဘူသိနေတယ်မိုးပြန်တဲ့ဝိဇ္ဇာရှိတဲ့မြေရှိုးတဲ့ဝိဇ္ဇာရှိတဲ့အမလီဗရရှင်လုံးတွေ့ဘူးလားဒီဒါတော့မှသူတို့ကကောင်းကင်ပြန်လာတယ်မတွေ့ဘူးပဲနဲ့များအမလီမပြန်ကြည့်မအောင်ဘူးတပါးလေးတကယ်ဗရရှင်လုံးရတဲ့အခါကျရင်အဲဒီလိုကြီးတော့မကောင်းအခန်းထဲမှာပေါ့ကဘာကိုစီနောက်လူတွေဝိုင်းကုန်တယ်တို့သာသနာ့ဘောင်မရောက်ခင်တော့ကဟောအဲ့ဒါကြီးပြောရမလားမသိဘူးဟောမတားတက်ပြောတယ်မလေးဦးဇင်းကြီးတပါရှိတယ်တို့လည်းတရားနဲ့ပတ်သက်ပြီးတရားဝါသနာတရားတွေအားထုတ်တယ်တယောက်တည်းတယောက်တည်းတရားအားထုတ်ဦးဇင်းကြီးကလည်းသူကသူအားထုတ်တို့တရားအထုတ်လာတဲ့အခါမှာမသိရင်တဖြည်းဖြည်းအရင်ကအဖေ့မိတယ်နောက်အဖေ့မိတယ်အဖေရဖြည့်လို့မရမဖြည့်နိုင်တော့အဲ့လိုနဲ့တဖြည်းဖြည်းအထုတ်လာပြီးအဲ့ဒီဦးဇင်းကြီး ਨੇ အဲ့ဒါတရားစကားတွေပြောဆွေးနွေးပေါ့ခုတော့အဲ့ဒီဦးဇင်းကြီးကဘယ်ရောက်လို့ပောက်သွားမှမသိဘယ်ရောက်သွားမှတော့မသိတို့သာသနာဘောင်သာသနာဘောင်ရောက်တော့ကို तू မပြောက်ပါမရှိဘူးပေါ့သူကလည်းကိုပြန်မေးတယ်ကိုကလည်းသူ့ပြန်မေးကိုကလည်းသူ့ဆွေးနေသူကလည်းကိုဆွေးနေပေါ့သူဆိုရင်တရားဒီလိုထိုင်နေတယ်ဆိုပါဆိုသင်္ကန်းကြောင်လေးအသားကြောင်လေးသူဒီလိုထိုင်နေလို့ရှိရင်အဲ့ဒီထိုင်နေရတဲ့သူတပားထအသွားတပြည့်စည်းထလဲနေတာအဲ့ဒါစိတ်ကူးနဲ့စိတ်ကူးနဲ့ရောင်တောင်တောင်ကြောင်တောင်တောင်တပြည့်စည်းလဲတာမဟုတ်တကယ်ပြောင်းနေနောက်သူဒီလိုထိုင်နေရင်အဲ့ဒီထိုင်နေရကနေပြီးတော့တော့ရေကိုရေဖြည့်တာကဲအဲ့လိုကိုယ်တွေဘာတွေခွဲကျင်တာခ
ွဲချင်တမရူပေအဝတ္တယနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့ဗုဒ္ဓမြတ်စွာသာသနာတော်မှာသီလသမာဓိပညာသိက္ခာသုံးယံအကျင့်မြတ်တွေရှိပါသည်ဟဲ့ကျင့်တဲ့သူရှိသမျှသာသနာမကွယ်ဘူးမကွယ်ဘူးဟုတ်လားကျင့်တဲ့သူရှိသမျှသာသနာမကွယ်ဘူးထားပါအဲ့ဒီဦးဇင်းကြီးထားထားအဲ့ဒီကိစ္စတွေထားလိုက်အဲ့ဒီဦးဇင်းကြီးကဘယ်လောက်ထိကြွန့်ကျင်တော့ဆိုအိမ်ကအဖေအကူပေါ့လေတို့ဖို့ထိုးတာတွေဘာတွေတော့ဝါသနာပါတော့ဘာဖြစ်လို့ဘာဖြစ်လို့ထိုးချင်တာတော့ဆိုရွှေဖြစ်ချင်လို့အမလီရွှေဖြစ်ချင်များထိုးနေပါနဲ့အလောက်ကြီးဆိုအာဒီလောက်ထိုးတာတော့ရွှေမဖြစ်ရတဲ့ထဲဆိုကဲအဲ့လိုဆိုယူခဲ့ယူခဲ့တန်လုံးလေးယူခဲ့ကြီးလုံးလေးယူခဲ့ဒေအိုအသစ်ယူခဲ့အဲ့တုန်းကတော့ရင်းနှံစီဘူလေးရင်းနှံစီဘူလေးနဲ့ရှူချေရှူချေဆိုဒေအိုလေးတင်ထားအဲ့ဒါတန်လေးထဲလိုက်ဗန်တန်ဒုံလေးထဲလိုက်ကြီးဒုံလေးထဲလိုက်ဘိနာကဟင်းနုနယ်ရိုးတွေခုတ်ထဲလိုက်တို့သူလျှောက်ထဲတာရွှေတုံးဖြစ်ရောသွားရောင်စားရတယ်ရွှေစံကဝေတယ်အဲ့ဒါနောက်တစ်ခါထပ်ထိုးပြီးတော့တော်ပါတော့တဲ့ဦးစင်းကြီးကလုံမပေးတော့မတို့တော့ဒါကြတော့ရွှေကြမက်လားမသိပါကိုခွဲလာရဲ့ရွှေရဲ့ဘယ်ဟာမက်သွာကတဏယိတံဒုရသွာကတဏဒုရကတဏယိတံဒုမန္တိတမမအရှင်မြတ်ကြီးယဟနာဖြစ်သွားပြီနော်မှန်ပါပါအဲ့ဒီယဟနာဖြစ်သွားတဲ့အခါမှာကြတော့မှထေရဂါထာမှာနောက်ဆုံးအရှင်မြတ်တွေကကိုယ်အကြောင်းကိုဥဒန်းကျူပြီးတော့ဘုသူမုဒ္ဒရာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်ကအကြောင်းတွေကိုဂါထာတွေနဲ့ရွတ်ဆိုတည်ကုန်တာအဲ့ဒီထဲကသူရွတ်ဆိုတဲ့ထဲကဒါလေးသဘောကျချင်လုံးလို့နောက်ဆုံးစကားနဲ့သောကတဏ္ဏဒုရကတဏ္ဏယိတံဒုမန္တိတမမသံဝိဘတိတုဓမ္မေတုယံသစ်ထံတတုပပါဂမိအရှင်မြတ်ကြီးဘုရားရှင်ကိုရောမြတ်ကြီးရောက်ထံရောက်လာပြီးတော့သူကဘုန်းတော်ကြီးမြတ်စွာဘုရားကိုလျှောက်သည်အရှင်ဘုရားဟာမဟာဝိဇ္ဇတော်မို့လားတပည့်တော်အရှင်ဘုရားစီကပညာတွေသင်ခြင်းပါလေအရှင်ဘုရားဖြစ်နိုင်ရင်တပည့်တော်ကိုအဲ့ဒီပညာတွေသင်ပေးပါတပည့်တော်သင်ញင်ပါတယ်လို့စကားပြောဖိမှန်တကံပြုပြီးအဲ့ဒီမှာသူတကိုးတွေပြောက်သွားပြီမဲ့လို့ဒီပုဂ္ဂိုလ်ကြီးဟာမဟာဝိဇ္ဇတော်ကြီးလို့သူသဘောကျနှစ်သက်ပြီးတော့သူလက်ခံသူတတ်မှတ်သူသိပြီးတော့ဘုရားရှင်ကိုရောမြတ်ကြီးအနိစ္စချင်းကပ်ဟောကယဟန်ပြုဆိုပြုပြီးတော့ဟောသူပထမတကိုးတွေရှိသေးလားမရှိပါဘူးမရှိတော့ဘူးဒါပေမဲ့လို့ယဟန္တာဖြစ်သွားတဲ့အခါမှာပရိသံဗိဒံပတ္တဇံအပိညာတကိုးတွေနဲ့မြေရှိုးမိုးပြန်မဟာဝိဇ္ဇတော်ကြီးဖြွေတော်တာအဲ့ဒီအတွက်နောက်ဆုံးသူရွတ်တဲ့ဂါထာလေးကသောကတံသူကအင်္ဂတံသောကတံနဒုရကတံနာယိတံနိမန္တိတံမမဗန္ဒီဘုန်းတော်နေဝန်ထွန်းလင်းတောက်ပတ်တော်မူသောမြတ်စွာဘုရားမမဘုရားတပည့်တော်ဤအာဂတံအရှင်ဘုရားထံမောင်းရောက်လာရခြင်းသည်သူကတံကောင်းသောလာခြင်းမှာဘုရားဟုတ်လားဟုတ်ပါပါဗျာသူဘဝတစ်လျှောက်လုံးကျင့်လာခဲ့တဲ့လောကီလောကီအကျင့်တွေလောကီအကျင့်တွေတန်တနာနဲ့မဆက်ဖဲနဲ့ကောင်းကင်ပြောင်းနိုင်တဲ့အကျင့်တွေတကူဖန်ဆင်းနိုင်တဲ့အကျင့်တွေကွယ်ပြောက်သွားပြီမဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးစီရောက်လာတာကောင်းသောရောက်လာခြင်းပါလေသွားကတံနာဒုရကတံမမဘုရားတွင်ပြီတော်ဤအာကတံလာခြင်းသည်ဒုရကတံအရှင်ဘုရားထံမောင်းမကောင်းသဖြင့်ရောက်လာတာသည်နမဟုတ်ပါဘုရားသူကြောင့်သူပြန်ပြောပြီးဒီစကားလေးတွေကိုသဘောကျလုံးလို့သောကတဏ္ဏဒုရကတဏ္ဏယိတံနိမန္တိတံမမအရှင်ဘုရားကတပည့်တော်ကိုလက်ခံတပည့်တော်ကလည်းအရှင်ဘုရားထံမောက်ချီးကပ်အရှင်ဘုရားကလည်းလက်ခံတဦးနဲ့တဦးဖိတ်မှန်ခြင်းသည်လည်းပဲနနိမန္တိတံမဟုတ်ပါဘုရားမကောင်းသောအဖြစ်ဖိတ်ခြင်းလည်းမဟုတ်ပါဘုရားဘုရားနဲ့ဆုံရတာကိုသူကြည်နဲ့နေတာဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ဆုံရတာပေါ့ဗံဝိဘတိတုဓမ္မေတုယံသစ်ထံတတုပပါဂမိတံဝိဘတိတုဓမ္မေတုဓမ္မေတုဓမ္မသဘောတရားတို့၌ဓမ္မေတုတမထဝိပတနသဘောတရားတို့၌ဓမ္မေတုအရှင်ဖျားခေါ်တဲ့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတပည့်တော်တို့တိဋ္ဌိဘဝလုံးကတပည့်တော်တို့သာသနာပတခြားပုဂ္ဂိုလ်အနေနဲ့အယူရှိတုံးကပဂတိဘာဝေနပဂတိလို့ယူဆတဲ့သဘောအဖြစ်ဝိဘတ်တေသူဝေဘံဆန်းစစ်လိုက်သည်ရှိတော်
anisa lakana dukkha lakana anatta lakana tani tamatha vipadana tani dukkha tissa tamuriya tissa nirodha tissa megha tissa tissa 4 ba do go tan vipad de tu dabi do nyan swa shi da we ban lite shi do yan titta ajin amyat song so de yau ya yau chang ajin kaung yau ya thana di atthi shi ba bi i tan tho ayat go upabagami dabi do anisa chin kan nibban yauk khe ba bi ဘာဝေဖန်ခဲ့လို့လဲဆိုရင်တိအနိစ္စဒုက္ခအနတ္တလက္ခဏာကိုဝေဖန်လို့နေ့သမထဝိပဿနာကိုဝေဖန်လို့သုံးသစ္စာ၄ပါးကိုဝေဖန်လို့တနည်းပြောရင်ဘုရားရှင်ကိုတော်မြတ်ကြီးခေါ်တော်မူတဲ့တရားတွေနဲ့သူယူခဲ့တဲ့အယူတွေနဲ့ဘာလို့ကြည်တာဝေဖန်ပိုင်းခြားကြည်တာအဲ့လိုဝေဖန်ပိုင်းခြားကြည်ရင်းနဲ့ကိုဘာဖြစ်သွားတာယဟနာဖြစ်သွားတာနော်ဝိပဿနာဉာဏ်တွေတိုးသွားတာပေါ့ဝိပဿနာဉာဏ်နဲ့တိုးသွားတဲ့သူအားထုတ်တဲ့တမထနဲ့ဘုရားရှင်ကိုရောမြတ်ကြီးသင်ပေးတဲ့တမထသူအားထုတ်တဲ့ဝိပတ်သူအားထုတ်ခဲ့တဲ့အကျင့်နဲ့ဘုရားရှင်ကိုရောမြတ်ကြီးဟောပေးတဲ့ဝိပဿနာအကျင့်နဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတို့ကိုဝေဖန်တဲ့အတွက်ကြောင့်ဝိပဿနာဉာဏ်ရင့်တန်ပြီးတော့လည်းပဲယဟနာဖြစ်သွားပါပြီတမထဝိပဿနာတွေကိုဝေဖန်ပိုင်းခြားပြီးတော့လည်းပဲယဟနာဖြစ်သွားပါပြီတကုတ်အဋ္ဌိပတ်ပြည့်စုံသစ္စာလေးပါးတရားကိုဝေဖန်သောအဖြစ်လည်းပဲဝေဖန်ပိုင်းခြားသိသောအဖြစ်လည်းပဲမြင့်မြတ်တဲ့နိဗ္ဗာန်ရောက်ယဟန္တာဖြစ်သွားပါပြီ။ဒါကိုသူပြန်ပြောတာမဝေဖန်မပိုင်းခြားပဲနဲ့တော့တရားမရနိုင်ဘူး။အဲ့ဒီဂါထာလေးကိုသဘောကျလုံးမန္တရံပိတရံဟန္တဝါရာဇာနောဒွေစခတ္တိယေရထံတနုစရံဟန္တဝါအနိဂောခောတိဗရမနောမိမိတန်တမဘဝတန်တရာတစ်လျှောက်လုံးမွေးပြီးခဲ့တဲ့အမိတနာဘဝတန်တနာတစ်လျှောက်လုံးကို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 ထောင်လွှမ်းခဲ့တဲ့အဖေအာကိုလို့မာနာဘဝတန်တနာတစ်လျှောက်လုံးကိုကိုဟိုဘက်အတန်ဒီဘက်အတန်နှုတ်စုခွဲကွဲနေတဲ့ဒိဋ္ဌိတတရာဒိဋ္ဌိနဲ့အုတ်စေတာဒိဋ္ဌိဘဝတန်တနာတစ်လျှောက်လုံးကြုံရကြုံရအာယုန်တွေမှာတက်နှစ်တက်တက်တဲ့နာတိရာဂလောဘတဏှာအရာတွေကိုတတ်လိုက်တဲ့အတွက်ကြောင့်မို့နိဗ္ဗာန်ရောက်သွားတဲ့လကုံဏကဗတ္တိယအရေးဟောဒီသစ္စာလေးပါအကျင့်အတိတရားတွေကိုသိသင့်သိလိုက်တဲ့တရားတွေကိုဝေဖန်ပိုင်းခြားလို့နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တွေရဲ့တရားကိုမဆန်းစစ်ဖဲနဲ့တော့မဝေဖန်မဲနဲ့တော့မရောက်ဘူးတဲ့ကိုယ်အကြောင်းကိုသိကိုယ်အကြောင်းကိုဝေဖန်ပေါ့သူများအကြောင်းကိုဝေဖန်စရာမလိုဘာလို့လဲဆိုကိုယ်အကြောင်းတိုင်သူတို့ဖြစ်နေကြကိုယ်ပုထုဇဉ်ဖြစ်တယ်လို့သူတို့ပုထုဇဉ်နေလဲဖြစ်နေကြတာပဲကိုတကယ်လို့သောတာပန်ဖြစ်ရင်တခြားပုဂ္ဂိုလ်သောတာပန်ဒီလိုပဲဖြစ်မှာပဲအမှန်ကတော့ဟိကိုကိုကိုပြန်ကြည့်ရင်တလောကလုံးမမြင်ဘူးလားမြင်လားကိုကိုကိုပြန်ကြည့်ရင်တလောကလုံးမြင်ပါသည်ကိုမှလည်းခြိပြားကနေဆံပြားတိုင်အောင်ယုံဏ္ဍမသင်္ခါရဆိုတဲ့သဘောတရားတွေရှိသည်တလောကလုံးလည်းယုံဏ္ဍမသင်္ခါရရှိတာပဲသူများကိုဝေဖန်ဖို့အရေးကြီးတာလားကိုကိုဝေဖန်ဖို့အရေးကြီးတာကိုယ်ကိုယ်အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဝိပဿနာဉာဏ်အနိစ္စနုပတ္တနာဉာဏ်ဒုက္ခနုပတ္တနာဉာဏ်အနတ္တနုပတ္တနာဉာဏ်ဒီဉာဏ်၃ပါးပဲပြောပါအောင်ဆိုအနိစ္စသဘောရှိပါသည်ဒုက္ခသဘောရှိပါသည်အနတ္တသဘောရှိပါသည်မနေ့ကတရားလေးပြန်ဆိုင်ရင်အနိစ္စဘယ်နှမျိုး၄မျိုးတမ္မတနာဉာဏ်နဲ့မြင်တာအဒ္ဒါနလို့ခေါ်တဲ့အဒွန်ဘဝတစ်ခုတစ်ခုပိုင်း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 ပြီးတော့အတွန်းကာလကိုပြောတာတန်တတိလို့ခေါ်တဲ့အစဉ်အတန်းတန်တတိလို့ခေါ်တဲ့အစဉ်အတန်းဟေးတန်တတိလို့ခေါ်တဲ့အစဉ်အတန်းကတဘာကကျုံနေရင်အညီဟုတ်တယ်အေးနေတော့လျှောက်အေးနေမပြောင်းလဲပူလိုက်တာနဲ့ဘာဖြစ်လဲပြောင်းလဲသွားတဲ့ဝိတဘာကအဲ့လိုပြောင်းလဲသွားတာနောက်တမယဆိုတာမနဲ့နေကြစက္ကန့်တိုင်းစက္ကန့်တိုင်းပြောင်းနေတာဟာတမယဒါတော့မတရားအထုတ်တဲ့သူတော်ကောင်းတွေဝိပဿနာဉာဏ်နဲ့ပတ်သက်ပြီးဒါလေးတော့မနေ့ကပြောခဲ့တာအနိစ္စ ानु ပတ္တနာဉာဏ်နဲ့အနိစ္စလက္ခဏာကိုမြင်တဲ့အခါအနိစ္စမြင်မုံမြင်သည့်၄မျိုးမြင်ညာ၄ကုံဤအဒါနာအဒွန်တဘဝပြီးတဘဝသိတယ်ဆိုတာကိုလည်းမြင်တတ်ကြ၄ကုံဤဝိသဘကအမှုအရာတစ်မျိုးကနေနောက်အမှုအရာတစ်မျိုးဥဒုတစ်မျိုးကနေနောက်ဥဒုတစ်မျိုးအဲ့ဒါလို့တမျိုးနဲ့တမျိုးပြောင်းလဲသွားသောအဖြစ်လည်းပဲအနိစ္စကိုမြင်တတ်ကြ၄ကုံဤမနဲ့နေညာစက္ကန့်တိုင်းစက္ကန့်တိုင်းစက္ကန့်တိုင်းစက္ကန့်ကိုစိတ်လိုက်အောင်
Second, seven bone the six, seven bone the six, a bone the yabon the six, say down. Eddie a say, lady, lady. And Nisan, my mere pinnija, legal e. Eddie a tea ha, Eddie domu ha. We better than anya, I say. My whole Behama, we better than anya, I say, and Nisan, we better than anya, and pit the lane. Behama, young Nandama, then Kara, but a maddy, and Nisan, pit the lane, so ye. Oh, bada, titi, binga. Hola. Did the cana a twin mave, disagree pit a twin mave? Uba TV ha adavale, and Nisa. Shogala. Oh, Dura Gondo. Gambio, oh, my daddy. Oh, Dura Gondo, Nyan Line, Senzaba. Hodi cana what they now so they cana a dringa, Ubada, titi, binga so they cana de ya, Eddie cana a dringa, pitching, teaching, pitchingo. Yonan Paramadi Boma, Minna, Yangada, Webatana Yang. Edeloma, Mahopene, the second yin, Pioni Lago, Minne, Webatana Yang, and same Mahobe. Hola. So got to come Piomi de Gue, Dobionago, Manetelo, La Pioja. Elo, Yonan Dama, then Karadi, a pitching pitchin soda. Let the pit dream a below pipia barello, a jay ye dream blue. And I'm not sure if you're a good person. Let the people dream. Pitching, pitching, or mean, mean boo the lamb. Mean boo, my dear. Mean booing, I love you, me, whom you miss, I'm little. Hola. Do I marry them of your man and them of your go young and the mat, then can I yet pitching, pitching the bow, the game mean booing? Do you make whom you? Missy, I'm little. No. The Bobo Lamity. Oh, do not go no, I don't, I don't, but one, but why, yeah, but what could be what could you? Then that the Bagata Kugani, not the Vataku, the Bagata Kugu, Biangwara, Holy Tiny Yagani, look like Miena Mamiula. Malu Veni Miani Rabi Hola. And I go when Mien Yeni on Lodago sends a jili. Holy Tiny Naga, do it low like the young Lolo, Mayome Lolo, Mamiera, the Yingo, Ella, Webatananya, Maya, be me, then we got Yano Yat 90. Say to that record. Say ten lamb of chin, I need it. Hola. Pop young young lady, Ada, Guga. Pop young young lady, you know, Madu, body. And I live here, Virgin Piante, Dwama Yam. And then, double wap, bind me, Mamieta, got the mule. Then that did the bottom yogani, the bottom mule, a chain the mugani, a chain the mule. Area about the mugani, area about the mule. Yadi Udu the mugani. Yale Udu de Mubionle Dale Dale, a Nixa. Second night, new wind need to have beyond the low, Menenina, beyond the low, Tanayin, beyond the low, Dominici, beyond the low, second year, beyond the low, second year, abound the yabo, the bony, beyond the low, Nale Lue on Biola, where she's a galley, she needed a comma, no say Mapipu. She's a galley machine, no say she did a comma, she say she did la. Damien, now say Kidde Kama, she say she de la. She say mia de la. Padubo, me be bioda. Now say go cheap, me be do, she say mamieva gulu, miena di, and next up hope me with a badanania, mahobu. A lot of people are madoja. Hola. She say ne, now say nego, shinjizia. Malubu, she say the coo, now say the coo, etelo shinjizia. Malo hodi say the ku de mago we disagree pia body disagree divadi disagree pia body eddy say the ku de mabe eddy yo pite di re pite yo the ku de mabe pinne de bedu pite di say tine de bedu tire di say piane de bedu pite di say the ku de goga balekana shinida pite di re pite di nandia di say the ku de ye piti ye lekanago miema anisa lekanamina. Disayne Hosene, Shinbido, Machido Busoy, Anisa Mamie Busoda, Pinya La Bramada, Pinya Be, she did, Miado Api, Edda Ned and Town Denny Jan,
ဟောတာတော့ဟောကြတာပဲပြောတာတော့ပြောကြတာပဲဟဲ့ပရမတ်ကိုပြညတ်ဖုံးတဲ့ကွပြညတ်ကိုတောင်းမတင်တဲ့ကွပြောပြီမေးပြောတဲ့သူတွေကိုယ်တိုင်တောင်းတင်းနေဘယ်လိုလုပ်ကြမလို့ရှုပ်သွားတာကိုပြောတာရှုပ်သွားပါဟုတ်လားခယဝခဏဝတိနာဘေခဏနဲ့ဥပါဒခဏထိတိခဏဘင်ကခဏဟောဒီစိတ်မာတယ်ဟောဒီစိတ်ဒီပင်နေဖြစ်တယ်လေဒီစိတ်တည်တယ်လေဒီစိတ်ပြက်တယ်လေဒီစိတ်ဒီစိတ်ကလေးမှအဲ့ဒီ၃မျိုးရှိတယ်လို့မြင်ရတာဟုတ်လားဒီယုတ်ကလေးမှဒီ၃မျိုးရှိတယ်လို့မြင်ရမှာဒီနံကလေးမှဒီ၃မျိုးရှိတယ်လို့မြင်ရမှာဒီယုတ်ဒီနံဒီခန္ဓာတွေမှာဒီဖြစ်ဒီပြက်၃မျိုးရှိတယ်ကိုမြင်တဲ့ဉာဏ်အဲ့ဒီဉာဏ်ကသာဝိပဿနာဉာဏ်မောဟာဟောရမမောဘူးသူတို့အဲ့လောက်တောင်ဟောအဲ့လောက်တော့သူတို့ဝိပဿနာဉာဏ်ရပြီလောက်ပါပြီရပြီလားရပြီလားအဲ့ဒီဝိပဿနာဉာဏ်ရှိတဲ့သူဟာအဲ့ဒီဝိပဿနာဉာဏ်ရာဘူးတဲ့သူဟာပฏิမကောင်းလားကောင်းလားပฏิကောင်းပါဘူးအဲ့ဒါကိုဘယ်တိဘလောက်တတိကောင်းတယ်လဲကြည့်ပေါ့တတိအလွန်အလွန်ကိုကောင်းလာပါတယ်တမာဒီလည်းအလွန်အလွန်ကိုကောင်းလာပါတယ်ခဏတိုင်းခဏတိုင်းမှာဉာဏ်ဖြစ်တယ်ခဏတိုင်းခဏတိုင်းမှာတတိရှိတယ်ခဏတိုင်းခဏတိုင်းမှာတမာဒီရှိတယ်အဲ့ဒီတတိအဲ့ဒီဝရိယအဲ့ဒီသမာဓိအဲ့ဒီပညာဉာဏ်တွေစုပေါင်းပြီးတော့ဘာကိုမြင်နေတာလို့ဆိုတော့မမြဲတဲ့သဘောအနိစ္စံခယထေနဒုက္ခံဘယထေနအနတ္တအတ္တရကထေနဟုတ်လားအနိစ္စပြန်ပြောရတာကွအနိစ္စပြောနေတာနဲ့ကိုနိုင်ဝက်ချော်သွားအနိစ္စံခယထေနအနိစ္စံမမြဲဘူးဆိုတဲ့အနိစ္စသဘောဒီခယထေနကုန်ခန္ဓာအဒနာအနေနဲ့ပြောရင်ဘဝဏီကုံချုပ်သေးတာဒီကုံခန်းတာဒါလည်းအနိစ္စပဲဟုတ်လားအနိစ္စံခယံထေနခယထေနကုံခန်းတတ်တဲ့အ내သဘောကြောင့်ကုံခန်းခြင်းဟုသောအ내သဘောကြောင့်အနိစ္စမမြဲအဒနာဘဝတစ်ခုသေသွားရင်လည်းဒါအနိစ္စဒီလိုပဲသုံးမှန်တာပါတဏှာကနေတဏှာသဘာဝတစ်ခုကနေသဘာဝတစ်ခုကိုပြောင်းသွားရင်ဒါလည်းနောက်သဘာဝကဖြစ်သွားတဲ့အချိန်မှာရှေ့သဘာဝကဘာဖြစ်လဲပြက်သွားတာအဲ့ဒါလေအနိစ္စပဲဒါပေမဲ့နောက်တစ်ပါးကားကပြက်ပလားမပြက်သေးဘူးနော်ဟုတ်လားရှေးဘဝသေသွားတယ်အနိစ္စဟုတ်တယ်နောက်ဘဝကမသေးသေးဘူးဖြစ်နေတယ်လေရှေးတစ်ပါးကပြက်သွားတယ်မရှိတော့ဘူးအဲ့ဒါအနိစ္စဟုတ်တယ်နောက်တစ်ပါးကပြက်သေးဘူးနော်ရှိနေတယ်နော်ရှေးစိတ်ကလေးကပြက်သွားတယ်ဒါပေမဲ့နောက်စိတ်ကလေးရှိနေတယ်နော်သဘောပေါက်လားခုပြောတာနဲ့နဲ့ရှေ့တိုးဟောလို့ရမလားရပါပါဘုပလင်ရွှေ့ပြီးတော့ပြောတာအောင်မလေးဒီလူတွေနဲ့တော့ကွယ်အခုပြောတာလေးတွေနားရှင်းရဲ့လားမျက်စိရောရှင်းလားရှင်းပါဗျာအိုးသူတော်ကောင်းတို့သေချာသဘောပေါက်လိုက်စမ်းမှာအရင်တဘဝအရင်ဘဝသေသွားလို့ခရထင်တာကုန်ခန်းလို့အဲ့ဒါကိုအနိစ္စမြင်ပေမဲ့အခုကြုံနေတဲ့ဘဝကိုတော့အနိစ္စထင်နေသည်ပညာအနိစ္စကနော်ပြီးပြီးသားမရှိတော့လို့အနိစ္စမြင်မိမယ်အခုဟာကိုတော့နိစ္စထင်နေတယ်နော်သဘောပေါက်လားဟဲ့အရင်တပါးကအေးရကနေအခုပူပြီးပူတဲ့အခိုက်မှာအေးရလေးကဘာဖြစ်သွားပြီအနိစ္စဖြစ်သွားပြီပြောင်းလဲသွားပြီဟဲ့အေးရမရှိတော့တာကိုတော့အနိစ္စလို့လက်ခံနိုင်သည်ပူတာကိုတော့အနိစ္စလို့လက်မခံနိုင်ဘူးဟုတ်လားသဘောပေါက်လားနားလည်ဖို့အရေးကြီးတယ်နော်နားလည်ဖို့အရေးကြီးတယ်ဟဲ့ပထမစိတ်ကလေးကပြက်သွားပြီးပျောက်သွားပြီးကုန်သွားပြီးအနိစ္စံခယထေနမှန်ပါသည်အခုစိတ်ကလေးပေါ်နေပြီရှေ့စိတ်ကတော့အနိစ္စအခုပေါ်နေတဲ့စိတ်ကအနိစ္စလို့မြင်မလားမမြင်ဘူးနော်အာရပါရရှိတာပြောချတဘောပေါက်လားဘာလို့မိမိတို့ဝိပဿနာဉာဏ်မရတာလဲဆိုရင်ပရမတ်မမြင်ပညတ်တင်ပြီးတော့တန်ဝေကဉာဏ်ရရမဲ့ပညတ်ကိုကိုဟာကိုလှုပ်ပြီးဝိပဿနာဉာဏ်ရတယ်ထင်နေလို့အစိတ်အစိတ်အစိတ်အပိုင်းအပိုင်းနဲ့ပြောလိုက်ရင်ရှစ်စိတ်နဲ့နောက်စိတ်ရှစ်စိတ်နဲ့နောက်စိတ်စိတ်တွေဒဇင်တန်းဒဇင်တန်းဖြစ်နေပြီးနတိတောတောဝိယဒီပဇာလာဝိယ
ยีซีနေတယ်လို့မိတော့ကလေးတောက်နေတယ်လို့တော့ဥပမာပေးထားတာကိုမိမိတို့နှလုံးသွင်းကပြီးတာကတော့အနေစာအခုကြုံနေတာကအနေစာပါဘယ်လောက်ကြောက်စရာကောင်းလဲတဖောပေါ့လားကြောက်စရာကောင်းလဲဆိုတော့အဲ့ဒီအချိန်တန်ဝေကညာညာရင်ရမရရင်ဝိပဿနာညာမရဘူးနော်အဲ့ဒီအချိန်မှာတန်ဝေကညာညာရင်ရမရရင်ပြီးခဲ့တာကိုတော့မမက်ပြတ်အေးရောဟောဒီကြုံနေတာလေးကိုတော့မက်နေတတ်ပါသေး ถ้าอี้จี้เลยเนาะมาแล้วหลุดไปเนี่ยเอาเราสิเนาะเนี่ยๆณท้องตะท้องอยู่ณท้องลงดอสิดีหลุดนี่กูเนี่ยเตียนสกันพ่นได้อย่างงี้ก้าวมากองมาโหเดี๋ยวเราชุบได้หาดิตัวถ้าเตียนสกันแม้บ่ถ้าเตียนสกันแม้ตีชาตะบ้อปอกสิกูๆบอกได้ที่น้าเลยล่ะ อนิจจังนุปัตตนัญญังวิปัตตนัญญังเนี่ยตะเกอนิจจเมียนมาก็บวชตะคุเนี่ยตะคุเปียงตัวดาบ่ฮู้หุล่ะอุตุอโมอัญญาเฉิงขะอุตุอโมอัญญาตะบากะตะคุเนี่ยตะคุเปียงตัวดาเนาะหาบ่โลชื่อหาเปี่ยวตัวดาอนิจจมันเมแม้วิปัตตนัญญังเนี่ยอายุบ่ฮู้ชื่อใส่เปี่ยวตัวโลนอกใส่ปอลาดิเฮ้ไอ้นี่นอกใส่ปอโลชื่อใส่เปี่ยวตัวดาโกจี้บิ นอกใส่เนี่ยရှင်ပြီးရှင်းစိတ်ပြောက်သွားတာကိုခရတ်တင်တာအနေဆာလို့လို့ဝိပဿနာဉာဏ်အစစ်မဟုတ်ဘူးဟုတ်လားအဲ့ဒါမမြဲဘူးမမြဲဘူးတော့မှန်ပါသည်အဲ့ဒါသည်တံဝေကညာရဖို့စိတ်တုတ်တာတရတို့ခေါ်တယ်စိတ်ထဲမှာလန့်เสียရဖြစ်ရတယ်အဲ့ဒီသုံးမျိုးမြင်စိတ်ထဲမှာဘာဖြစ်လဲလန့်เสียရဖြစ်ရတယ်အင်္ဂုတ္တရနိဂေသတ္တကနိဗ္ဗာန်မှာဘုန်းတော်ကြီးမြတ်စွာဘုရားတိဟတ်တုတ်တံဆိုခေါ်တယ်ဥပမာပေးခေါ်တာခြင်သိဒါတို့တနင်းချင်းနေမင်းဟာနည်းနည်းမို့တော့အလင်းရောက်ရင်ကိုယ်လက်ဆန်တန်းပြီးတော့အစာရှာမထွက်ခင်တော်တော်လုံးဟင်းအောင်ဟောက်တဲ့အဲ့လိုဟောက်တန်ကြားလိုက်တဲ့အခါမှာမြေကြီးမှာနေတဲ့ကျွန်းထဲမှာနေတဲ့တတ္တဝါတွေကကျွန်းထဲဝင်ကုန်냐ဒီပင်မှာနေတဲ့တတ္တဝါတွေကဒီပင်မှာဝင်
ဝါတွေကကူတဲ့ဝင်တိုးကုန်ကြတာခြုံနေနေတဲ့တတဝါတွေကခြုံနေဝင်တိုးကုန်ကြတာကောင်းကင်မှာနေတဲ့တတဝါတွေကကောင်းကင်ကိုပြန်တက်ကုန်ကြတာတဲ့ဘာဖြစ်လို့လို့ဆိုအဲ့ဒီအတန်ကိုကြောက်လွန်းလို့တယ်အဲ့ဒီအတန်ကိုကြောက်လွန်းလို့တယ်ကြောက်လွန်းလို့တယ်ခိုင်းဟုတ်လားတိုးသုံးအောင်ကိုအုတ်ချုပ်စိုးစက်နဲ့ချင်းသီးမင်းဟိဟောင်းလိုက်တဲ့အတန်ကိုကြားတဲ့ကောင်တွေဘာဖြစ်လဲကြောက်လွန်းလို့ထိတ်လန့်ကိုကြောက်သွားတာပဲတဲ့ကိုယ်ပဲအခုလာစားတော့မဲ့ပုံမျိုးဖြစ်သွားဟုတ်လားကိုယ်ပဲနာစားတော့မဲ့ချင်းသိမင်းအစာရှာထွက်ပြီးဟေးဆိုငါစားတော့မဲ့ငါစားတော့မဲ့ဖြစ်ပြီးကြောက်ပြီးပြေးကုန်ကြတာမပြေးတဲ့သူတွေရှိတယ်တဲ့ဘသူတွေတုံးဆိုရင်ဒီကချင်းသိမင်းအဇာနီကိုဆင်းအဇာနီကလည်းမပြေးမြင့်အဇာနီကလည်းမပြေးနွားအဇာနီကလည်းမပြေးဘူးတဲ့ဘာလို့မပြေးတာတော့ဆိုမကြောက်လို့တဲ့ဟုတ်လားဘာလို့မပြေးတာလဲမကြောက်လို့တယ်အဲဒါကဥပမာပြောတာဓမ္မသဘောနဲ့ပြောရင်လောကမှာဘုရားရှင်ကိုတော်မြတ်ကြီးပွင့်ထွန်းပေါ်ပေါက်လာပြီးဘုရားရှင်ကိုတော်မြတ်ကြီးပွင့်ထွန်းမပေါ်ပင်ငုံကတတဝါနေအလုံးကမြဲအောင်လုပ်နေကြသည်ပြီးမြဲတယ်ထင်လို့ဟုတ်လားချမ်းသာတယ်အောင်လုပ်နေကြနေပြီးချမ်းသာတယ်ထင်လို့ကိုစိုးကိုရကိုပိုင်ကိုဆိုင်ကိုနိုင်ကိုဖန်နေတဲ့သူဖြစ်အောင်လုပ်နေကြနေကုန်ပြီအတ္တထင်လို့ဘုန်းတော်ကြီးမြတ်စွာဘုရားပွင့်လာတဲ့အခါမှာဟေးလောကကြီးမှာနေကြတဲ့တတ္တဝါတွေယုံနံဓမ္မသင်္ခါရအနိစ္စတွေဒုက္ခတွေအနတ္တတွေကိုမိပြီးတော့ဖြစ်လာတဲ့ယုတ်ရှိတဲ့တတ္တဝါနှံရှိတဲ့တတ္တဝါတတ္တဝါမှန်သမျှအမိမမြဲတော့သူတို့လည်းမမြဲဘူးလောကကြီးမမြဲဘူးလို့ဘုန်းတော်ကြီးမြတ်စွာဘုရားကချင်းသိမင်းဟောက်တဲ့ဥပမာလိုခိုင်းဟောက်ပြီးခေါ်ပြီးတယ်ဟုတ်လားလောကမမြဲဘူးဆိုတာကဒီတရားတော်နဲ့ပြန်ရှင်းယုံနံဓမ္မသင်္ခါရပရမတ်ကမမြဲတတန်းရှိလားဆိုတော့အလွန်တုံမတူဖြစ်ပြီးပြဲအဲ့ဒီယုံနံဓမ္မသင်္ခါရကိုဟေးပေါင်းစုပြီးတော့ပြုတ်နေပြောနေကြံနေလုံနေကင်နေတဲ့လောကလူနဲ့ပြမတ္တဝါတွေကြတော့သူ့တတန်းနဲ့သူပဲသူ့တတန်းနဲ့သူလည်းမြဲလားဆိုတော့မမြဲဘူးနော်တော်မောင်လားဘုရားရှင်ကိုရောမြတ်ကြီးဘုရားအဖြစ်ကိုရောက်တော်မူပြီးတော့ဟေးလောကကြီးမှာမမြဲယုံနံဓမ္မသင်္ခါရတွေကအနိစ္စဒုက္ခအနတ္တလို့အဲ့ဒါလို့ခေါ်လိုက်ပြီးရှိတော့
အခုလုံးကြောက်လန့်ကုန်ကြတာလေငါတို့ကိုယ်တိုင်မဲ့အခုမမြဲသေးရတော့မှာပါလားလို့တန်ဝေကညာရကုန်တာလေရှင်းလန့်ခုပြောတာအိုးဗြမာကြီးတွေတက်တန်းရှည်တယ်ဆိုတော့ဗြမာကြီးတွေကလည်းကြားရင်သူတို့ကိုတန်ဝေကရကုန်တာသူတို့ကိုသူတို့မသေးတော့ဘူးထင်တာကိုမမြဲဘူးဆိုကြတဲ့သူတို့သေအောင်မယ်လို့တန်ဝေကရတာသဘောပေါက်လားဘုန်းတော်ကြီးမြတ်စွာဘုရားအနိစ္စမမြဲဘလောက်ဟောဟောဒုက္ခဆင်းရဲဘလောက်ဟောဟောအနတ္တမစိုးမပိုင်းမနိုင်ပါဘူးလို့ဘလောက်ဟောဟောကြောက်တဲ့သူကကြောက်တယ်လို့မကြောက်တဲ့သူကမကြောက်ဘူးတဲ့မကြောက်တဲ့သူကဘာလို့မကြောက်တော့ဆိုတက္ကရာဒိဋ္ဌိအာကြီးလို့တဲ့ဘုရားကဘလောက်မမြဲဘူးပြောပြောကိုကိုကိုမြဲတယ်ငါမသေးသေးဘူးဘယ်လောက်ထိမသေးတာလဲဘယ်တော့မှမသေးဘူးထင်တာလေဟုတ်လားဘလောက်မှမသေးဘူးထင်တဲ့ပုဂ္ဂိုလ်အတွက်တန်ဝေကညာတော့လောကကမြဲလားမမြဲဘူးလားမမြဲပါဘူး။တံဝေကညာရလားမမြဲပါဘူး။တက္ကဒိဋ္ဌိကြီးတယ်။တက္ကယဒိဋ္ဌိအာကြီးတဲ့ပုဂ္ဂိုလ်ဟာခုတနေ့ကပြောခဲ့သလိုနှလုံးသွင်းမှားနေလို့ဗော။မှန်ပါပါဘူး။သဘောပေါက်လား။ဘာမှားနေလို့လဲ။နှလုံးသွင်းမှားပါဘူး။ဘာနှလုံးသွင်းမှားတာလဲလို့မေးရင်လောကကမမြဲပါလေ။လောကမမြဲတဲ့နေရာမှာမမြဲလေးမျိုးမှာဘဝတစ်ခုတစ်ခုမမြဲတာကတံဝေကညာရဖို့တဘာကတခုတခုမမြဲတာကတန်ဝေကညာရဖို့စိတ်တခုပြီးတခုတခုပြီးတခုမမြဲတာကတန်ဝေကညာရဖို့တဲ့အဲ့ဒီတန်ဝေကညာမှမရဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်တက္ကရာဒိဋ္ဌိကြီးနေတာတက္ကရာဒိဋ္ဌိအကောင်းနေတာဘာလို့တက္ကရာဒိဋ္ဌိအကောင်းနေတာလဲဆိုရင်နှလုံးသွင်းမှားနေလို့တကယ်တမ်းကျတော့ကဘာ900နေရတဲ့ဗြမာလဲ900ပြည့်ရင်ပြီမှာပဲမမြဲဘူးလေဟုတ်လားသူတက်တန်းစီရင်ဘာဖြစ်မှာလဲသူနေသိတဲ့နောက်တော့နေလို့ရတယ်တဏ္ဍစီရင်သိမှာပဲအဲ့ဒီမရဏသဘောကိုအာယုံပြုအဲ့ဒါခရထေနာပဲအဲ့ဒီတံဝေကံရပြီးတော့ကြောက်လန့်နေတဲ့ပုဂ္ဂိုလ်တွေဒီတကယ်ကြောက်လန့်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တက္ကရာဒိဋ္ဌိမကြီးပါလေတက္ကရာဒိဋ္ဌိရှိတော့ရှိတယ်နဲတယ်ဗောပြီးမှမကြောက်ဘူးလားဟမ်ပြီးမှမကြောက်ဘူးလားကဲမဲ့သေးပြုံးသေးမရှိဘူးလားရှိပါဗျာမဲ့သေးနဲ့ပြုံးသေးနဲ့ဘလို့သေးချင်းအဲ့ကြတေးမှကြောက်လားဟောကောင်းတယ်တေးမှမကြောက်တဲ့သူတွေတေးမှကြောက်ရမှာကတတ္တံမဲ့ရမှာမဲ့တာကိုကြောက်ရမှာကတတ္တံနှစ်ပိုင်းရှိရတယ်ဟုတ်လားတေးမှကကြောက်ရတာပဲပြုံးတာကိုကြိုက်ရတယ်တေးမှကကြောက်ရတာပဲမဲ့တာကိုကြောက်ရတယ်အခုတော့လေပြုံးသည်ပြုံးသည်နာငယ်သမသေးတော့ဘာဖြစ်တော့ဟောဘလို့လို့တံဝေကရမှာတော့ဟိုဟိုနဲ့ရှုပ်ကုန်တာမရှုပ်ပါဘူးလေခေါ်တဲ့ဘုန်းကြီးတော်ရှုပ်နေရတယ်အဲ့ဒါပဲတရားနာတဲ့သူတွေနဲ့တွန်းတယ်အခုတိခေါ်ခြင်းနဲ့တရားမရောက်သေးဘူးမင်းကအနိစ္စခေါ်ခဲ့တာအနိစ္စခရထေနအနိစ္စကိုမြင်နေဆိုတာခရမြင်မှာအနိစ္စမြင်တာဟုတ်လားဘဝကုန်ခန္ဓာကိုမြင်အနိစ္စပညာတဘာကကုန်ခန္ဓာကိုမြင်အနိစ္စပညာနောက်စိတ်ပေါ်လို့ရှိတ်စိတ်လေးမရှိတော့တာနောက်ရုပ်ပေါ်လို့ရှိတ်ရုပ်လေးမရှိတော့တာအဲ့ဒါဘာလဲကုန်ခန္ဓာအဲ့ဒါအနိစ္စသဘောပေါက်လားတကယ်တမ်းကျတော့ဥပ္ပတ္ထိဘဥပ္ပတ်ကဘာလို့မှဖြစ်ပြီးတော့ဘင်ကပြက်သွားမှဥပ္ပန္ဒဝေယဥပ္ပန္ဒဝေယဥပ္ပန္ဒဝေယလို့နှစ်မျိုးပြောလဲရတယ်ဥပ္ပတ္ထိဘပြောလဲရတယ်အဲ့ဒီဥပ္ပန္ဒဝေယဒီယုတ်ဓာတ်ဒီနန္တယုတ်ပရမတ်နန္ပရမတ်တခုတည်းမှာပဲဟေးအခုမြင်လိုက်တဲ့အခိုက်မာကိုပဲဘာဖြစ်တာခရဖြစ်သွားတယ်အခုမြင်လိုက်တဲ့အခိုက်မာကိုပဲချိန်ထိုးစရာလိုသေးလားမလိုပါဘူးနောက်စိတ်နဲ့ရှေ့စိတ်ချိန်ထိုးစရာလိုသေးလားမလိုပါဘူးနောက်ယုံနဲ့ရှေ့ယုတ်ချိန်ထိုးစရာလိုသေးလားမလိုပါဘူးအဲ့ဒီမလိုတော့အောင်ထိအဲ့ဒီဖြစ်ချင်းပြက်ချင်းဥပါဒဝယဥပ္ပတိဘင်းကိုပစ္စုပန်အခိုက်အဲ့ဒီခဏမှာသဘောမြင်သွားတာကိုဝိပဿနာဉာဏ်လို့ခေါ်တယ်အနိစ္စံခရထေနဟဲကိုမြင့်နဲ့အနိစ္စဟာပြောတော့မနော်အနိစ္စံခယထေနဒုက္ခံဘယထေနအနတ္တအတ္တရကထေနကိုမြင့်နဲ့အနိစ္စဟာတကယ်အနိစ္စပရမတ်အနိစ္စဟုတ်မဟုတ်သိဖို့နီးပြီမယ်ဟုတ်လားပညာအနိစ္စဆိုရင်တန်ဝေကညာရရတယ်တဲ့စိတ်လန့်နေဟာစိတ်လန့်တာတန်ဝေကညာရရတယ်ပညာဆိုရင်ပညာအနိစ္စပရမအနိစ္စဆိုလို့ရှိရင်ညံလန့်ရသည်ဟောဘာသာမှမကြောက်
ဘာလန့်ရတာညံလန့်ရတာညံလန့်ရတာအိုသူတော်ကောင်းတို့ယုံနံဓမ္မသင်္ခါရတွေရဲ့အနိစ္စကိုမြင်ရင်ဘာကလန့်ရမည်ညံကလန့်ရမည်ဘာလို့လန့်ရတာလဲဘယတ်ထေနာကြောက်เสียအောင်ကောင်းသည်ဟုတ်လားစိုးစိုးကဥပမာပေးခဲ့တဲ့တိဟတုတ်တန်ကြီးမှကြည့်ရှင်သိမင်းကဟိဟောက်တန်ကြားရတဲ့ငါစားခံရတော့ရှင်သိမင်းကဟိဟောက်တန်ကြားရတဲ့ငါစားခံရတော့မယ်လို့သားသမီးတွေဟာလန့်ပြီးတော့ဂမုရှုတို့မျက်နှာမူရပြေးကြတယ်လို့တဘောပေါက်လည်းခုပြောတာတဘောပေါက်သားသမီးတွေဟာကိုယ့်ကိုစားတော့မှာပဲလို့အတန်ကြားရုံနဲ့ထိတ်လန့်ပြီးတော့ဂမုရှုတို့ပြေးကြတယ်လို့တဲ့သားသမီးတွေနဲ့ဥပမာပေးတာဂမုရှုတို့ဆိုပေမဲ့လို့သူတို့ဂမုရှုတို့ကတွင်းနေပဲပြေးတာဗတွင်းအောင်တဲ့တတ္တဝါဆိုရေအောင်တဲ့တတ္တဝါဆိုရင်ခြုံအောင်တဲ့တတ္တဝါဆိုဂူအောင်တဲ့တတ္တဝါဆိုကောင်းကင်မှာနေတဲ့တတ္တဝါဆိုရင်ကောင်းကင်ကိုပြန်တက်တာနော်သဘောပေါက်လားအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ယုံနံဓမ္မသင်္ခါရကိုမိမိတို့တွေတကယ်မမြဲတဲ့လက္ခဏာကိုတကယ်မြင်ခဲ့သည်ရှိသောခရထေနကုံခန်းခြင်းအ내သဘောကြောင့်မမြဲတာကိုမြင်ခဲ့သည်ရှိသောကြောက်ပြီးဘာဖြစ်ပြီးဘသူကြောက်တာလဲမေးစမ်းပါအဲ့ဒီဥပတိပင်ဇာတိဇရာမရဏဖြစ်တည်ပြက်ကငါ့ကိုဘာလုပ်နေလဲစားနေပါတယ်စားနေပါတယ်လို့တတ္တဝါတွေစားခံရမယ်လို့ကြောက်တယ်လို့ကိုယုံနံဓမ္မသင်္ခါရကိုပဲအမြဲတမ်းဇာတိစရမရဏကဘာလုံးတာစားနေတာမွေးဥတေကဘာလုံးနေတာစားနေတာဖြစ်တည်ပြက်ကဘာလုံးတာလဲစားနေတာဟိုကအတန်ကြာယုံနဲ့အစားမခံရသေးဘဲနဲ့ကိုကြောက်တာတကယ်ဝိပဿနာဉာဏ်နဲ့ယုံနံကိုအစ်စ်မြင်တဲ့ပုဂ္ဂိုလ်ကြတော့အစားမခံရတာအတန်နေပါတယ်မဆိုင်တော့ဘူးအစားကိုဘာလုံးနေရလဲဟုတ်လားအစားဘာလုံးနေရလဲရုပ်လဲအစားခံနေရပါသည်ဖြစ်ဒီပြက်ကအစားသည်နံလဲအစားခံနေရပါသည်ဖြစ်ဒီပြက်ကအစားသည်သဘောပေါက်လားအဓာတိတိစာလို့ပြောလို့တော့မရတော့ဘူးသူတို့နားလေတယ်နော်အဲ့လိုဇာတိဇရာမရဏတွေကအစားခံနေရလို့ကိုအတ္တကိုလို့ခေါ်တာကိုကတည်းကအစားခံရတာမသိနေမယ်သူတို့ကဘာဖြစ်နေရလဲအစားခံနေရတာဟိုတိုးထဲမှာနေတဲ့တရိษံလေးတွေကအတန်ကြာယုံနဲ့မစားသေးဘူးလန့်တာကိုကြတော့အစားခံနေရယုံနဲ့ကိုဟောကောင်းတယ်မလန့်ဘူးမလန့်တော့လည်းဘာခေါ်เสียရရှိသေးလဲအစားခံနေရရဲ့နဲ့ကိုမလန့်ဘူးဘာလို့မလန့်တာလဲလို့မေးရင်အစားခံနေရမှန်းမသိလို့ဘာလို့အစားခံနေရမှန်းမသိတာလဲလို့မေးရင်အစားခံနေရမှန်းသိတဲ့ဝိပဿနာဉာဏ်မပေါ်လို့အဲ့ဒီဝိပဿနာဉာဏ်ကလန့်လာတယ်တော်ပေါက်လားတွင်းနေနေတဲ့အကောင်တွင်းနေပါလို့ပြေးတာလေဟိချင်းသေးလို့အောင်ပေါ့ဟုတ်လားကောင်းကင်မှာနေတဲ့ငှက်ကဘာလို့ကောင်းကင်ပြန်တက်တာကြောက်ပြီးချင်းသေးလို့အောင်ရေထဲမှာနေတဲ့တတ္တဝါကဘာလို့ရေထဲငုပ်သွားချင်းသေးကြောက်လို့ရှင်းလားခုပြောတာဟဲ့ယုံဏ္ဍမသင်္ခါရတည်းရဲ့ကုန်ခန်းရဲ့အ내သဘောကြောင့်မမြဲတာကိုမြင်ရင်မြင်လိုက်တာနဲ့တပြိုင်နဲ့ငါတို့အစားခံနေရပါပေါ့လားဥပ္ပတိပင်ကစားနေပါပေါ့လားဇာတိဇရာမရဏကစားနေပါပေါ့လားမွေးဥသေးကစားနေပါပေါ့လားလို့ပရမတ်သဘောနဲ့ပြောရင်ဥပ္ပတိပင်ကဥဒိယဘယကငါ့ကိုစားနေပြီရုပ်ကိုစားနေပြီနံကိုစားနေပြီရုပ်ကိုငါထင်နံကိုငါထင်ထားတာတကယ်တမ်းကျတော့ငါ့ကိုပါငါထင်တဲ့ယုတ်ငါထင်တဲ့နံတကယ်ငါမရှိယုတ်နံကိုအစားခံရပါလားလို့မြင်တဲ့ညံကဂမုရှုတို့နဲ့ပြေးတာမဟုတ်ဘူးနိဗ္ဗာန်ကိုပြေးတော့တာဒါတည်းရှင်းအောင်တော့မပြောတတ်တော့ဟုတ်လားအဲ့ဒါဘယညံလို့ခေါ်တယ်ဒီညံစင်တွေကတော့တို့ဟောခဲ့ပါတယ်မဟုတ်ပါဘူးဒီအနိစ္စသဘောလေးကိုရှင်းအောင်လို့အနိစ္စမြင်ပြီးတော့မှမကြောက်သေးရင်အနိစ္စအစ်စ်မဟုတ်ဘူးလို့ပြောခြင်းလားဟာညင်းကအဆိုနောင်းနေရောဆက်ခေါ်လို့ရပါအောင်မလားအခုဘာလို့ညင်းကုန်လဲကိုကြထားတဲ့ဝိပဿနာဉာဏ်အစ်စ်ဟုတ်မဟုတ်သဘောပေါက်တော့ဟုတ်တယ်လို့လည်းဘယ်သူမှမဆုံးဖြတ်ခြင်းဘူးမဟုတ်ဘူးလို့လည်းဘယ်သူမှမဆန့်ကျင်ခြင်းဘူးအရေးကြီးတာအနိစ္စတကယ်မြင်ရင်ဘာဖြစ်လာမလဲကြောက်လာရမှာသဘောပေါက်လားဖြစ်တည်ပြက်တကယ်မြင်ဘာလို့ရမှာလဲယုတ်ရဲ့ဖြစ်တည်ပြနံရဲ့ဖြစ်တည်ပြပရမတ်တည်းရဲ့ဖြစ်တည်ပြလောကရဲ့ဖြစ်တည်ပြမြင်ကြောက်လာမှဘာဖြစ်လို့တော့ဖြစ်တည်ပြကစားနေလို့ဟုတ်လားအဲ့ဒီကြောက်တဲ့ဘယတ်ထေနာ
ပေါ်လာမှအဲ့ဒါကိုဒုက္ခလက္ခဏာမြင်တယ်လို့ခေါ်သည်ဟုတ်လားအဲ့ဒါမှပရမတ္တိကိုဘာနဲ့မြင်တာလဲဒုက္ခနုပတ္တနာဉာဏ်နဲ့ဒုက္ခလို့မြင်တာနာလို့လားဇာတိဇရာမရဏကယုတ်ကိုစားတာနာသလားဇာတိဇရာမရဏကနံကိုစားတာနာသလားအမှန်ကရောပြောနေလို့ပါဇာတိဇရာမရဏကတတဝါကိုစားတာဖြစ်တိပြက်ကယုတ်နံကိုစားတာဟဲ့ဇာတိဇရာမရဏကတတဝါကိုစားလို့တံဝေကညာညာနာတယ်ပြောအောင်တော့ယုတ်နံဓမ္မကိုဟဲ့ဖြစ်တိပြက်ကစားတာလူတွေထင်တဲ့နာတဲ့ဒုက္ခမျိုးမရှိပါဘူးအောင့်တဲ့ဒုက္ခမျိုးမရှိပါဘူးတကယ်ဒုက္ခမြင်ရမှလားကြောက်ရမှလားမမြဲတဲ့ဆင်းရဲမမြဲတဲ့ဆင်းရဲဖြစ်တည်ပြည့်ဆင်းရဲအဲ့ဒီဥပ္ပတ္တိပင်ဆင်းရဲကိုဘာလို့ရမှာကြောက်ရမှာအဲ့ဒါမှဘယတုပါဌာနဉဏ်လို့ခေါ်တယ်တနည်းပြောရင်ဘယဉဏ်လို့ခေါ်တယ်အနိစ္စ၄မျိုးပြောခဲ့ပါသည်ပထမ၃မျိုးကတံဝေကဉဏ်ရရသည်ဟုတ်လားတနည်းပြောပါဆိုရင်စိတ်ကလန့်ရတာဘာလန့်ရတာလဲစိတ်ကလန့်ငါအိုဝမာတိငါအိုတော့မာတိဟာငါအမြဲကပြောင်းနေတာပါလားငါအမျိုးမျိုးပြောင်းလဲနေပါလားငါစိတ်တွေအမျိုးမျိုးပြောင်းလဲနေပါလားငါစိတ်တွေတစ်ခုပြီးတစ်ခုဖြစ်နေပါလားဆိုစိတ်ကလန့်လာတယ်ခြေသုံးမျိုးကစိတ်လန့်တဲ့ဉာဏ်တံဝေကဉာဏ်ရရတယ်နောက်တစ်မျိုးကတော့ဝိပဿနာဉာဏ်လို့ခေါ်တဲ့ဘယဉာဏ်ရရတယ်အဲ့ဒီဘယမြင်မှဘာမြင်နေခေါ်တာလဲဘယ်နိဗ္ဗာန်မှာဒုက္ခမြင်နေခေါ်ပါဒုက္ခမြင်နေခေါ်တာဒုက္ခလက္ခဏာမြင်နေခေါ်တာရှင်းလားဒီနာကျင်ကြိုက်ခင်းနဲ့မဆိုင်ဘူးတော့တင်းနာပူရာအေးရာနဲ့မဆိုင်ဘူးအဲ့ဒီမမြဲတဲ့သဘောကိုဘာဖြစ်လာလဲကြောက်ကိုသွားတာအဲ့ဒီမမြဲတဲ့သဘောကိုဒုက္ခရောက်နေပြီဒုက္ခရောက်နေပြီလို့ဘာလို့လာလဲမြင်တာကြောက်ကိုသွားတာအဲ့ဒါကိုဒုက္ခနုပတ္တနာဉာဏ်လို့ခေါ်တယ်သွားကတံနဒုရာကတံသွားကတံနဒုရာကတံနယိတံနိမန္တိတံမမတံဝိဘတ်တေတုဓမ္မေတုယံသစ်ထံတာနုပဘာဂတာဥပဘာဂမိဟောဒီပိလိဏဝဆအရှင်မြတ်ကြီးဘုရားရှင်ကိုရောမြတ်ကြီး ਨੇ တွေ့တာဘုရားစီလာတာမကောင်းတော့လာတာလားဟုတ်ပါဘူးဗျာကောင်းကောင်းတော့လာခြင်းမှာပဲတဲ့မကောင်းတော့လာခြင်းမဟုတ်ပါဘူးတဲ့အရှင်ဘုရားကတပည့်တော်ကိုလက်ခံတာလဲကောင်းတော့လက်ခံခြင်းမှာပဲတဲ့ဓမ္မလောကသဘောနဲ့ပြောရင်တော့ສຸລະກັນດາດີສຸລະဝိສະໂຣກະນີ້တပည့်တော်ဖြစ်ချင်နေတာမဟာဝိဇ္ဇတော်ပါတဲ့မဟာဝိဇ္ဇတော်ဆိုတာယဟန္တာကိုကိလေသာကုန်ခန်းတဲ့ယဟန္တာကိုအဲ့ဒီဆိုတော့ဂန္ဓာရီဆိုတော့ဝိဇ္ဇတော်ကနေမဟာဂန္ဓာရီမဟာဝိဇ္ဇတော်ဖြစ်ဖို့ဘာလို့ရမှာလဲဆိုရင်တန်ဝိဘတ်တေသူဓမ္မေသူတမထဝိဘတ်တဏ္ဍေကိုဝေဖန်လိုက်စမ်းမသိသင့်သိတတ်တဲ့တရားတွေကိုဝေဖန်ပိုင်းခြားကြည့်လိုက်စမ်းမသစ္စာ၄ပါးတရားကိုဝေဖန်ပိုင်းခြားကြည့်လိုက်စမ်းမအခုတရားနာနေတဲ့သူတော်ကောင်းတွေခဏတရားနဲ့ပတ်သက်ပြီးတော့အနိစ္စကိုဝေဖန်ကြည့်လိုက်စမ်းမဒုက္ခကိုဝေဖန်ကြည့်လိုက်စမ်းမမနေ့ကနဲ့ခဏအနိစ္စဝေဖန်ပြပါတယ်ခဏဒုက္ခလည်းနည်းနည်းဝေဖန်ပြပါတယ်အဲ့လိုဝေဖန်ပြတဲ့သူတွေဟာသုလခန္ဓာတွေကနေပြီးတော့မဟာခန္ဓာတွေပြောင်းသွားနိုင်တယ်ဝိပဿနာဉာဏ်ရပြီးမဉဏ်ဖွဉာဏ်နဲ့နိဗ္ဗာန်မရောက်နိုင်ဘူးလားအဲ့လိုဝေဖန်နိုင်တဲ့ဉာဏ်လေးပေါ်တာကဝိပဿနာဉာဏ်ပေါ်တယ်ခေါ်တယ်ဟောတာကအနိစ္စပဲဟောတာကဒုက္ခပဲဘာလို့အနိစ္စခရတ်ထေနမို့လို့ဘာလို့ဒုက္ခဘယတ်ထေနမို့လို့ကြံတဲ့နာကျင်ကြိုက်ခဲမကျေနပ်တာနဲ့မဆိုင်ဘူးနော်အဲ့လိုဝေဖန်လို့ပဲဝိပဿနာဝဋ္ဌံတော်အရဟတံပပုဏီတဲ့ဝေဖန်တဲ့ဉာဏ်နဲ့ဝိပဿနာဉာဏ်တွေတိုးပါတဲ့အတွက်ကြောင့်ပဲယဟန္တာတိဖြစ်သွားတယ်လို့ဘယ်လိုဆိုကြတဲ့တဏှာကြီးပြည့်ပြီကိုယ်တရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတွေလည်းပဲမိမိရဲ့ສຸລະກັນດາດີဘဝကနေສຸລະဝိဇ္ဇတို့ဘဝကနေမဟာဝိဇ္ဇတို့ဘောဟောဒီလူတွေဝိဇ္ဇတို့ဖြစ်နေလို့လားဝိဇ္ဇတို့တွေဖြစ်လားဟောສຸລະဝိဇ္ဇတို့တော့မဖြစ်ပါတော့ဘာပြောပြောပုထုဇဉ်ကနေပြီးတော့ဝိပဿနာဉာဏ်နေတဆင့်တိုးွားပြီးတော့အနိစ္စသဘောဒုက္ခသဘောကိုတကယ်ဝေဖန်ပိုင်းခြားနိုင်အနတ္တသဘောကိုဝေဖန်ပိုင်းခြားနိုင်သိနိုင်သဖြင့်မိမိတို့ဝိပဿနာဉာဏ်ဤတိုးပွားပြီးတော့အရိယမဉ္ဇဉ်ဖွဉ္ဇဉ်ကြအရိယမဉ္ဇဉ်ဖွဉ္ဇဉ်ရပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း